ကံနမောတတဖြင့်ဘုရားရှင်ကိုရှိခိုးကြမေနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံ gain အလုံးသောယောဂိတရဇဉ်တို့ဘုံမှုတို့ရှိဟုစွာအာနန္ဒနာဝင်လေထွက်လေရှုနည်းသင်ပေးပါမယ်ယောဂီတို့တေရှာနားထောင်ရမယ်မျိုးလုံးလေးမှိတ်ပြီးတော့အရှင်တော်လိုမေ့တယ်လို့တရားနာတယ်လို့လုံးလုံးမရဘူးတေရှာအာယုံစိတ်ပြီးတော့နာပါမယ်မျိုးလုံးလေးမှိတ်ထားရင်မေ့နေတော့ဘာမှမသိလိုက်ဘူးဒါကြောင့်မျိုးလုံးလေးမှိတ်ဖို့မလိုပါဘူးဘုံတော်ဒီတိုင်းလေးနာရင်ရပါပြီဒီယခုသင်ပေးလိုက်တာကိုရှုပဲရှုနည်းပေါ့မသိရင်ယောဂီတို့ထိုင်နေရင်လေအလကားပြောရရင်ထိုင်နေရင်လေထိုင်နေတာပဲရှိမယ်သမာယောကြဟောဓာတ်ပုံရိုက်လို့ကောင်းတာပဲရှိမယ်ကျန်တာတော့ဘာမှဖြစ်မလာဘူးဒါကြောင့်ယခုကတော့ဒါသင်ပေးမှာကအာနန္ဒာနအာနန္ဒာနအာနန္ဒာနဆိုတာဝင်လေထွက်လေအဲ့ဒီဝင်လေထွက်လေကိုအကြောင်းပြုပြီးတော့တမန်တိရှေခံတမန်တိရအောင်လုပ်ဝင်လေထွက်လေဆိုတော့ဝင်လေထွက်လေကဘယ်မှာရှိလဲလို့မေးရင်နှာခေါင်းဖျားမှာရှိနှာခေါင်းဖျားမှာအဲ့ဒီနှာခေါင်းဖျားကိုသတိထားရမယ်ပေါ့နှာခေါင်းဖျားကိုသတိထားရမယ်သတိထားတဲ့အခါမှာနှာခေါင်းကြီးကိုမြင်ဖို့လေမဟုတ်ဘူးနှာခေါင်းကြီးကိုမြင်နေဖို့မဟုတ်ဘူးဒါပြင်ဝင်လေဆိုပြီးတော့ဝင်လာတဲ့လေကြီးကိုလိုက်လိုက်ကြည့်နေဖို့ထွက်လေဆိုပြီးတော့ထွက်သွားတဲ့လေကြီးကိုလိုက်လိုက်ကြည့်နေဖို့အဲ့ဒီလိုလေမဟုတ်ဘူးလေထိတာလေးကိုကြည့်ဖို့လေထိတာလေးကိုကြည့်ဖို့လေထိတာလေးဆိုတော့နှာခေါင်းဖျားနှာခေါင်းပုံသဏ္ဍာန်ပါဖို့မလိုလေထိတာလေးကိုကြည့်ယုံမေလေထိတာလေးဆိုတော့ဝင်လေကလေးယုတ်ပြီးတော့နှာခေါင်းဖျားမှာထိသွားတယ်ယုတ်ပြီးတော့တိကျေဆိုပြီးတော့လေပို့ဖို့မတွက်နဲ့နော်သေချာလေးနာနှာခေါင်းဖျားမှာထိသွားတယ်ထိတာပဲအဲ့ဒီမှာနှာခေါင်းကြီးမပါနှာခေါင်းကြီးပုံသဏ္ဍာန်မပါဘူးဟောမလာသေးတဲ့လေရှည်နေမပါဘူးဝင်လေကဝင်လေကဆိုမဲ့ဟိုမလာသေးတဲ့လေကိုပြောတာမဟုတ်ထိတဲ့ထိမှုကလေးတစ်ခုကိုပြောတယ်အဲ့နမှာထိသွားတယ်တစ်ချက်ပြီးတော့ပြန်ထောက်တော့လေထိသွားတယ်ဒါကြောင့်ဝင်လေကလေထိဝင်လေကိုကြည့်ဖို့မလိုဘူးထိတာလေးကိုပဲကြည့်ထွက်သွားတဲ့အခါထွက်လာတဲ့လေကိုကြည့်ဖို့မလိုဘူးထိတာလေးကိုပဲကြည့်ထိတာလေးကိုကြည့်နေရင်ဝင်လေလေးတိမဲ့ထွက်လေလို့လေတိသွားထိတာလေထိတဲ့နေရာမှာလေထိတဲ့နေရာကိုရှာခိုင်းတာမဟုတ်ဘူးထိရင်ထိမှန်သိဖို့ထိရင်ထိမှန်သိုံပဲနေရာမပါဘူးနော်ထိရင်ထိမှန်သိဖို့နှာခေါင်းပုံသဏ္ဍာန်ကြီးနှာခေါင်းဖျားအထက်တွေပုံသဏ္ဍာန်တွေပါလို့မရဘူးပါနေရင်လေတမန်တိကမရတော့ဘူးဒါကြောင့်အခုကလေးကတခါတည်းဖြုတ်မယ်ထိတာလေးကိုပဲတတိထားပြီးတော့ထိမှန်သည်ထွက်သွားရင်လည်းထိမှန်သည်ဝင်သွားရင်လည်းထိမှန်သည်အဲ့ဒီမှာထိမှန်သည်ရင်နေယောဂီတို့ကဘာဖြစ်တတ်လဲဆိုတော့3မိနစ်5မိနစ်အတွင်းမှန်ပဲအိပ်ပျော်သွားတတ်တယ်အိပ်ရှင်သွားတယ်ထိုင်မှိုင်းသွားတယ်ငါမနေဟောဖက်နောက်ပိုင်းဝင်လေလည်းမသိတော့ဘူးထွက်လေလည်းမသိတော့ဘူးအဲ့ဒီလိုဖြစ်တယ်
အဲ့ဒါဒီဘာကြောင့်လဲယောဂီတို့ကတတိထဝရိယစိတ်လို့မပြောအကြောင်းကိုရှာဖွေတတိထဝရိယစိတ်လောက်နေကဒါလူတိုင်းပြောတတ်တယ်ဒါပေမဲ့လက်တွေ့မှာအဆင်မပြေဘူးတတိကမထားနိုင်တော့ဝရိယကလည်းမစိတ်နိုင်တော့အဲ့ပြောသွားတာဘယ်လိုစိတ်နိုင်မှာဒါပြင်ဘုမတော်ကတော့အကြောင်းကိုရှာမယ်တတိထလို့မပြောဘူးဝရိယစိတ်လို့မပြောအကြောင်းရှာမယ်ဘာကြောင့်အဲ့ပြောသွားတာလဲပြောရရင်တော့နံပါတ်1တရှိဖြစ်နိုင်တာကတော့ယောဂီတော့ဝင်လေထွက်လေမထင်ရှားလို့ဝင်လေထွက်လေမထင်ရှားလို့နံပါတ်2တရှိကဖြစ်နိုင်တာကစိတ်ပါလက်ပါမလုံးလို့အချင်းရှင်းလိုက်ရင်တော့ဒီ2ရှိဖြစ်နိုင်တယ်ပေါ့စိတ်ပါလက်ပါမလုံးဘူးဆိုတာတရားကိုသိမလို့ခြင်းဘူးပေါ့မလို့ခြင်းတော့စိတ်ပါလက်ပါမရှိဘူးဒါဆိုရင်နံပါတ်1ဝင်လေထွက်လေမထင်ရှားလို့ထင်ရှားအောင်အမထောက်လို့လေကနေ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 သွားတယ်စိတ်ကလေးမပါတော့ပေါ်ဆိုးတာဒုတိယတစ်ချက်ကတော့စိတ်ပါလက်ပါမရှိဘူးဒီတိုင်းလေးပဲဝင်လေဆိုဝင်လေလေတိတလို့လို့မတိတလို့လို့အတိတလို့လို့မတိတလို့လို့အစိတ်တလို့လို့မစိတ်တလို့လို့အဝေးကပဲအကိခတလို့လို့အဲ့ဒါမျိုးပေါ့ဒါကြောင့်စိတ်ပါလက်ပါလောက်ရမယ်ဝင်လေထွက်လေကိုလေကိုယ်စိတ်ထဲမှာထင်ရှားတည်အတိဖြစ်တယ်ကိုယ်စိတ်ထဲမှာဒီဝင်လေထွက်လေဒီထင်ထင်ရှားရှားဘယ်လောက်ဆိုရင်ဖြစ်မလဲသင်ကူလို့ရှူမှဖြစ်မယ်ဆိုရင်လည်းရှူရမှာပဲရှူရှည်ရှူရှည်ရှားတယ်လည်းရှားအဲ့လိုမှမဟုတ်ဘူးနဲ့ဒီဘက်ကရိုးရိုးလေးပုံမှန်လေးဆိုထင်ရှားတယ်ဖရားဆိုပုံမှန်လေးတော့ဒီဘက်ကယခုလုံနေတာတဲ့နင်းနင်းလေးထတ်တော့လိုက်ရင်တော့ထင်ရှားတယ်ဖရားဆိုနင်းနင်းလေးထတ်တော့ထင်ရှားတာနော်တိရတိယုံတက်တက်မဟုတ်ဘူးထင်ရှားရဆိုပါစို့ဒီမြစ်ထင်မှာငါရှိတယ်ဘုရားဒါရှိတယ်ဟုတ်တဲ့ထင်ရှားတာမဟုတ်ဘူးငါကိုမြင်တာမဟုတ်ဘူးလေမြစ်ဆိုကလေးကငါရှိတာလူတိုင်းသိတာပေါ့ဒါမှဒါထင်ရှားတာမဟုတ်ငါတွေကိုထင်ရှားအောင်သင်ရှားကြည့်ဖို့အတွက်ကတော့ရေအောက်ကိုငုတ်တဲ့ငုတ်ပါမယ်တခုခုတော့လောက်ရတော့မှာယခုလည်းပဲယောဂီတော့အဲ့ဒီသဘောပဲဝင်လေထွက်လေထင်ရှားတာလေဝင်လေထွက်လေဖြစ်တာလေသိနေတယ်ဘုရားသိုံတော့မဟုတ်ထင်ထင်ရှားရှားဖြစ်နေရမထင်မရရင်ဘာပြဿနာတက်မလဲပြဿနာကလည်းရှိတယ်ဘာပြဿနာတက်မလဲစိတ်ပြန့်လွင့်ခြင်းအိုက်ငိုက်ခြင်းအတွေးခုံများတဲ့ပုဂ္ဂိုလ်ကပြန့်လွင့်သွားမယ်ဌိနမိတ်တများတဲ့ပုဂ္ဂိုလ်ကအိုက်ငိုက်သွားမယ်ဒီနှလန်းတလန်းလန်းသွားတာဒါဆိုရင်အဲ့ဒီလိုဖြစ်တာဒီဘာကြောင့်လဲလို့အကြောင်းကိုရှာဖွေရင်နံပါတ်၁ကဒါလောလောဆယ်တွေ့တာပေါ့စဉ်းစားမိတယ်ယောဂီတော့ဝင်လေထွက်လေမထင်ရှားလို့နံပါတ်2ကတော့စိတ်ပါလက်ပါမလုံးလို့စိတ်ပါလက်ပါဆိုတာကိုအဘိုးကပဲအကေခတ်တလို့လို့ဘာလို့လို့တိတလို့လို့အဲ့လိုမဟုတ်လုံးဝစိတ်ပါလက်ပါတခါတည်းရွှေဒုံရတလို့ကိုယ့်ကိုဗရမယာတုံးပြေးလိုက်လို့ဗရမယာတုံးကတတတလုံးတလို့ယောဂီတော့ဝင်လေထွက်လေကြီးကိုကိုယ့်ရဲ့စိတ်ထဲမှာတတတဖြစ်နေရဟာဝင်လေထွက်လေကြီးရှူပါပြီဝန်ပန်းတတကြီးဖြစ်နေရမလို့ရှင်လို့ရှင်ထွက်တယ်လို့မထွက်တယ်လို့ဟိုမထွက်ရသေးဘူးမထွက်ရသေးဘူး나이ကလှမ်းကြည့်ထားတာအဘယ်တော့ပြီးမလဲမသိဘူးအဲ့လိုဆိုရင်တော့အဲ့ဒါကြီးကအစင်မပြေဘူးမအောင်မြင်ဘူးတဲ့ဒါဆိုရင်ယောဂီအပေါင်းတော်ကောင်းတို့ဝင်လေထွက်လေကိုထင်ထင်ရှားရှားအားထုတ်ရမယ်ဒါအားထုတ်တဲ့အခါပေါ့နောက်ပြီးတော့စိတ်ပါလက်ပါစိတ်ပါလက်ပါစိတ်ပါလက်ပါဆိုတော့ဝင်လေထွက်လေရဲ့တံဘောကိုတိမှန်လေးစိတ်ပါလက်ပါလုံးတံဘောကတော့ဘလောက်ပဲရှိတယ်လို့တော့ပြောလို့မရဘူးအများကြီးပဲဝင်လေထွက်လေကအကြောင်းပြုလို့ဒါရဟတမေအရဟတဘောလေးရနိုင်တာပဲဒါအများကြီးပေါ့အကျိုးတွေကတော့ဖရာတော်ဖြစ်တဲ့တာပဲဖရာတော်မှာဝင်လေထွက်လေကအကြောင်းပြုလို့ဘောဓိပင်အောက်မှာဝင်လေထွက်လေနဲ့ပဲဆက်ပြီးတော့ဒါသဗ္ဗညုတညာကိုရသွားတယ်ဆိုတာဒါအလုံးယောဂီများသိဝင်လေထွက်လေကိုအကြောင်းပြုပြီးတော့ဇံနေလေရနိုင်တယ်ယောဂီတော့လောကကြီးမှာမကြုံတွေ့နိုင်တဲ့တကယ်ဇံအယတာကိုလေကြုံတွေ့နိုင်။အိုးဇံဆိုတာဒီလောက်တောင်ကောင်းပါလား။ယောဂီတို့နမိတ်လောက်ထွက်ပြီးတော့ပထမဇံဒုတိယဇံလောက်ရရင်ကိုပဲယောဂီတို့တော်တော်သိတာ။လောကကြီးမှာဘာအယတာနဲ့မှမလဲနိုင်။ဘေးစည်းစင်ဥစ္စာနဲ့မှမလဲနိုင်အောင်ဟာအယတာဇံအယတာအိုးဒီလောက်တောင်ကောင်းတာကိုဆိုတာယောဂီတို့တွေ့လာတယ်ဆိုတော့အဲ့ဒီလိုအများကြီးအများကြီးတန်ဖိုးကိုတော့ပေးတယ်
ဒါကြောင့်ယောဂီတို့ဒါကိုယခုကတော့ဘုံဘုံတော့ဒီဇန်တိမသွားပေမဲ့ဝိပဿနာအတွက်တာရှင်းရှင်းလည်းငင်းတေချာလောက်ရင်လောက်တယ်လို့၅မိနစ်အားထုတ်ရင်အားထုတ်တယ်လို့၁၀မိနစ်လောက်အားထုတ်ရင်အားထုတ်တယ်လို့အကျိုးတွေမြောက်များစွာပေးတယ်ဆိုတာစိတ်ထည့်မှတ်သားထားရအောင်ငါတို့၅မိနစ်၁၀မိနစ်လောက်အားမထုတ်ကျင်လို့ယခုလိုဟိုလိုလိုဒီလိုလိုဖြစ်နေတာအဲ့ဒီတော့စိတ်နှလုံးသွင်းပြီးတော့နှာခေါင်းဖျားဆိုပေမဲ့အဖျားကိုမကျင့်နဲ့လေထိတာလေတနေရာပဲရှိထွက်တာလေအဲ့ဒီနားမှာထိတယ်ဝင်လေကလေအဲ့ဒီနားပဲထိတာနှစ်နေရာမရှိဘူးတနေရာပဲပြီးတော့ဝင်လေထွက်လေကိုကြည့်ရင်းနဲ့ယောဂီတို့ကရေစီးနေတဲ့ရှောင်းဖျားတယ်လို့ဘဟိုးအောက်ဘက်ကရေဆွေးတဲ့ဖက်တော့ပန်ပါသွားတယ်ယခုလေပဲဝင်လေဆိုဝင်နကဘိုက်ဘိုက်ဘိုက်တဲ့တော့အတွင်းဘက်တော့စိတ်ကပါသွားတယ်ထွက်လေဆိုလည်းအပြင်ဘက်တော့ပါသွားတတ်တယ်ထွက်လေဆိုရင်လည်းပဲအပြင်ဘက်တော့ပါသွားတတ်တယ်အပြင်အတွင်းဘက်တော့ပါသွားတတ်တယ်ဝင်လေထွက်လေအတိုင်းပေါ့စိတ်ကပါပါသွားတတ်မပါစေနဲ့ထီးတဲ့နေရာတစ်ခုလေးကိုပဲဒေရှာလေးစိတ်အားစိတ်ထားလုံးဝစိတ်ထားလုံးဝမရွှေ့စင်ရဘူးကွာအဲ့လိုတစိတ်ကိုတင်းတာစိတ်ကိုတင်းပြီးအဲ့နမှာထိတာလေးကိုပဲတေချာစူးစူးစိတ်စိတ်အာယုံစိတ်နောက်မှာစိတ်ကလေးရှုပ်ရှင်လေးရှုပ်လောလောဆယ်တော့စူးစူးစိတ်စိတ်အာယုံစိတ်ပြီးတော့ဝင်တိုင်းတည်ထွက်တိုင်းတည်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 အခါတည်းအဲ့ဒီမှာစောင့်ချပြီးတော့ gain ဖြစ်နေတာဖြစ်လို့ကွာခန္ဓာကိုယ်ကိုလည်းပဲထိုင်ထားပြီးဆိုရင်လုံးဝဂရုမစိတ်နဲ့ခန္ဓာကိုယ်လည်းတတိမရတဲ့လို့ယောဂီတို့ရဲ့စိတ်ထဲမှာဝင်လေထွက်လေကလွယ်လို့ကျန်တာတခုမှမရှိရတော့တလောကလုံးငါသိတာသိဝင်လေထွက်လေပဲခန္ဓာကိုယ်နာလားငါစိတ်မဝင်စားဘူးရှည်လဲဘလို့ဖြစ်နေလဲငါစိတ်မဝင်စားဘူးလောကကြီးအပြင်မှာဘာတွေဖြစ်နေလဲစိတ်မဝင်စားဘူး나ဤဘာတွေဖြစ်နေလဲစိတ်မဝင်စားဘူးဘုံကြီးဘာတွေပြောနေလဲစိတ်ဝင်စားဖို့အဲ့ဒီအချိန်မလိုတော့ဘုံကြီးကတော့ဒါအများနဲ့ဟိုပြောရတဲ့အတွက်ကြောင့်လိုအပ်တဲ့လူတွေကိုလှန်လှန်ပြောနေလိမ့်ဒါမှကိုယ့်အတွက်မဟုတ်ဘူးကိုယ်ကတခါတည်းစိတ်နေုံပဲဝင်တိုင်းတိတ်ထွက်တိုင်းတိတ်ဝင်တိုင်းတိတ်ထွက်တိုင်းတိတ်နေုံပဲအဲ့ဒီအချိန်ကျတော့တရားထိုင်နေတဲ့အချိန်မှာဘုန်းကြီးကတော့သူ့အသူဇက်တိုက်ပြောနေလိမ့်မယ်အဲ့ဒါဒီကိုယ့်အတွက်ပြောတာမဟုတ်ဘူးလောအပ်တဲ့ပုံစံတွေအတွက်ပြောနေတာအဲ့ဒီလိုပဲစိတ်ထည့်ထည့်တာဒါဇက်တိုက်တိတ်နေုံပဲတိတ်နေုံပဲတိတ်နေုံပဲအဲ့ဒီလိုသွားလိုက်ရင်တမန်တိဆိုတာယောဂီတို့တမန်တိဆိုတာလေစိတ်ကလေးအေးချမ်းမှုကို5မိနစ်10မိနစ်အတွင်းရှင်းရှင်းလက်ငင်းခံစားရတာပဲစိတ်ကလေးအကျဉ်းမှုကိုရှင်းရှင်းလည်ငင်းခံစားရပြီးတော့တစ်ခါတစ်ခါတနာကြီးဆိုရင်စိတ်ကပြင်းသွားတယ်ဒါကြောင့်5မိနစ်ပဲ10မိနစ်ပဲ10မိနစ်ပြီးရင်ကခဏနားထိုင်လဲထိုင်နေမှာထိုင်ရင်နားနေမှာပြီးရင်က10မိနစ်ပြန်ရှူမယ်အားစိုက်မယ်အားစိုက်မယ်10မိနစ်အားစိုက်မယ်10မိနစ်လောက်ပြည့်ပြီဆိုရင်ကခဏနားမယ်စိတ်ကိုအဲ့ဒီလိုလေထွက်လန်းပေးထားထွက်ပေါက်ပေးထားလိုက်ဘောင်းရင်တနာကြီးထိုင်ရမယ်ဆိုရင်စိတ်ကအလိုလိုပြင်းပြီးတော့တကယ်က5မိနစ်အလောက်ပဲဖြစ်တဏှာဤတာပြည့်သွားတာတကယ်စိတ်သည်5မိနစ်10မိနစ်ပြည့်သလားလို့မေးရင်မပြည့်ဘူးဒါကြောင့်စိတ်ကို5မိနစ်ပဲအလံပေးတာ10မိနစ်ပဲအလံပေးတာအလံပေးပြီးတော့အဲဒီ10မိနစ်အတွင်းတော့ငါတေရှာထိုင်မယ်ဒီ5မိနစ်အတွင်းတော့ငါတေရှာလောက်မယ်အဲ့ဒီလိုအားစိုက်အဲ့ဒီလိုအားစိုက်ပြီးတော့လောက်ရင်ယောဂီတို့ဒါမကြာခင်တမန်တိတိုးတက်သွားလိမ့်မယ်ဒီမှာဘုန်းဘုရားစာပေးထားတဲ့စာရွက်ထဲမှာလည်းဒီမှာရေးထားပါလေဝင်လေထွက်လေယောဂီဝင်လေထွက်လေတောထိသွားသည့်နေရာထိမှုကိုအာယုံစုစိတ်လိုက်ပါတဲ့အထင်ရှားဆုံးအသေးငယ်ဆုံးနေရာကိုစုစုစိတ်စိတ်ကြည့်ရှုလေဝင်လေထွက်လေကိုတောထိတိုင်းသိနေပါတဲ့ဝင်လေထွက်လေတောထိတိုင်းစိတ်ထဲတွင်ထင်ရှားနေပါစေနာမအတန်အတွေ့အထိအတွေ့အာယုံများတဲ့လေထိမှုထင်ရှားနေပါစေလောအပ်လျင်တောရှုပေးပါ။ဘာပြောလဲဆိုတော့ဝင်လေထွက်လေဒီကိုယ်မှာထင်ရှားဆုံးအာယုံဖြစ်နေရ။ဘေးကအတန်ကြားကျင်တာကြားတွေ့တိကျင်တယ်လို့တွေ့တိဂရုမစိတ်နဲ့။ထင်ရှားဝင်လေထွက်လေကိုပဲအားစိုက်ပြီးရှုရမေးတဲ့။စိတ်သည်လေထိမှုတဏှာဒေမှန်တာကပ်နေပါစေ။ဝင်လေထွက်လေနဲ့အတူလိုက်မသွားပါစေနဲ့။ရှောင်ရည်စည်းတယ်လို့ပေါ့။ရည်စည်းတဲ့ဘက်တော့လိုက်မသွားနဲ့အခုလည်းပဲဝင်လေဆိုအတွင်းတော့ထွက်လေဆိုအပြင်တော့လိုက်မသွားစေနဲ့ထိတဲ့နေရာမှာအတင်းကတ်ထားတဲ့ထိတဲ့နေရာမှာအတင်းကတ်ထားထောနောက်တဲ့လေတို့ထိမှုန်ဤကြာမျက်ရှင်ကိုသတိထားနေပါဒါကတော့ဒုတိယနေ့နဲ့တမန်တိရလာတဲ့အခါမှာဝင်တိုင်းထွက်တိုင်းသိပြီးတဲ့အခါမှာ
le do ti mung ga do ti mung ye ja myin shi sa lo pyo yin do digan wa ratan wa atatan do patatan do digan wa ratan wa atatami ti patatami ti passana ti de maha tadi pradhana taut do ma anambana tadi taut do tadi pradhana taut do ma a li lo ho tha ba ဒါပြင်လေတောတောတိမုံရဲ့ကြာမြင့်ရှင်ဆိုတာကဘလောက်ကြာတယ်လေဘဝင်လေက30စက္ကန့်လောက်ကြာမလားထွက်လေက20စက္ကန့်ပဲရှိသလားအဲ့ဒါလေးကိုကြည့်လေတောတိမုံရဲ့ကြာမြင့်ရှင်အဲ့ဒီမှာလေးပဲအရှိလို့မယူရအောင်ဒီကံဝါတထွာလောက်ရှိတာတော့အဲ့အဲ့လိုတော့မဟုတ်ဘူးဒီမှာကြာတော့တိမုံရဲ့ကြာမြင့်ရှင်ကိုပြောတာလေချောင်းကိုနှစ်လဲမှသုံးလဲမှရှေလျာတီလို့မယူဆပဲတို့တိမုံကြောင့်ကြာမြင့်ရှင်ဟုသာယူဆထားပါတဲ့ဒီမှာခိုင်လင်းကအဲ့လိုပြထားတယ်ဒါကြောင့်ယောဂီတို့ကဟိုဒါနှစ်လက်မှသုံးလက်မှရှေလျားတွေလို့မယူဘဲနဲ့ဒါသည်တိမုံရဲ့ကြာမြင့်ရှင်လို့ဒီလိုယူထားနောက်ပြီးတော့ဝင်လေနဲ့ထွက်လေကိုစัทธิကလေးကဆုံးသွားသည့်အထိတရီထားနေပါအစလေဆုံးတိအောင်အားစိတ်ပေးပါဒါကတော့တမန်တိရလာတဲ့အခါဆက်ရှုဖို့ဒါပြင်ယခုတင်မလင်မခွေရသေးတဲ့ယောဂီသူတို့ဇင်တို့ကတင်မလင်ခွေမယ်။အဲ့ပြုံနေတဲ့ယောဂီသူတို့ဇင်တို့ကတော့ပြန်ပြီးတော့မျက်လုံးလေးပြန်ဖွင့်ပြီးတော့ပြန်မှိတ်ကံတံပလင်ခွေတံပလင်ခွေတဲ့အခါမှာရှင်ထကိုရှင်းတော့ရှင်းထားတာပေါ့ကောင်းရှင်းထားတယ်ဆိုရခုတာတချို့တကကြီးတွေထိုင်တယ်လို့မျိုးပေါ့ရှင်းထကိုတချောင်းပေါ်တချောင်းထပ်ထားရင်ဘာဖြစ်လဲဆိုတော့ဟောမလိုလားအပ်တဲ့ဝေဒနာတွေဖြစ်ပေါ်လာတယ်တချောင်းပေါ်တချောင်းထပ်ထားရင်လည်းမလိုလားအပ်တဲ့ဝေဒနာတွေဖြစ်ပေါ်လာတယ်ဝေဒနာတွေဖြစ်ပေါ်လာတော့များများဝေဒနာတက်တာပေါ့ဝေဒနာတက်တော့လည်းအနှောင့်အယှက်ဖြစ်ရတာပေါ့သီခံနိုင်တာသီခံနိုင်တာတပိုင်းအနှောင့်အယှက်တော့ဖြစ်တာပဲကတော့လေတရားကောင်းသွားရင်တော့တမျိုးပေါ့ဒါမဲ့တစ်ခါတစ်ခါလေးဝေဒနာတက်တာကပေါ်ကောင်းတယ်လို့ပြောရမှာမဟုတ်ရှင်တော့ဟောဝေဒနာမရှိရင်မျိုးပြီးတော့သွားနေရောဝိပဿနာအတွက်ကတော့ဝေဒနာတက်လေပေါ်ကောင်းသမထအတွက်ကတော့ဝေဒနာများများတက်ရင်တော့အဲ့ဒါသမန္တိအတွက်လေအနှောင့်အယှက်ဖြစ်တယ်ဒါကြောင့်ဝေဒနာမတက်ရင်တော့သမန္တိအတွက်ကပေါ်ကောင်းတယ်ဒါမဲ့မျိုးတော့မမျိုးစင်နဲ့ဒါပြင်ယောဂီတို့တင်ပလင်ခွေဘေဘက်လက်ပေါ်မှာညံဘက်လက်ကသာလေးတင်လက်မလက်မရှင်သွားမထိထားနဲ့အဲ့ဒီနောက်မှာစိတ်ကရောက်ရောက်လက်မလက်မရှင်ထိတာရင်စိတ်ကလေးကရောက်ရောက်သွားတာဒီတိုင်းလက်ကိုလည်းအသာလေးပဲခါကိုလည်းခက်ဆန်းဆန်းလေးထိုင်ကလေးကအကုန်လုံးကွာလို့ဆိုရင်အဲ့ဒါအိုက်ငိုက်ဖို့အစင်တယ်ခက်ဆန်းဆန်းလောက်ထားရင်အိုက်လို့မရဘူးငိုက်လို့မရကုန်းကွက်ထားရင်ငိုက်ဖို့ကအဆင်တယ်။ဒါကြောင့်ခန္ဓာကိုယ်ယူကလေးကဟန်ပန်ပေါ့စမတ်ကြကြစမတ်ကြကြဘုရားရှင်ရဲ့ပုံတော်တွေယုတ်ပြီးတော့ကုန်းလို့ကွက်လို့တပုံမှမရှိဘူး။အာလုံခါဆန့်ဆန့်ထားပြီးတော့စမတ်ကြကြဟန်နဲ့ပန်နဲ့ပဲလူလိုပြောရင်စမတ်ကြကြပေါ့ပြီးတော့ယောဂီတို့ခန္ဓာကိုယ်ကြီးပုံစံကြပြီဆိုရင်ခန္ဓာကိုယ်ကြီးကိုမေ့လိုက်တော့အရှင်ထိုင်မှန်တဲ့တက္ကမကြီးတွေကမျက်လုံးဖွင့်ထားအရှင်ထိုင်မှန်ရင်မျက်လုံးကိုဖွင့်ထားမျက်လုံးဖွင့်ပြီးရှုရင်လေးရတာမျက်လုံးမှိတ်ရှိပါလို့ပိဋကသုံးပုံထဲတစ်ခုမှမပါဘူးမတွေ့ဘူးမတွေ့ဘူးမျက်လုံးမှိတ်ပါလို့မပါဖွင့်ရှင်ဖွင့်တာမှိတ်ရှင်မှိတ်တာအဓိကတော့ရှုွက်အစဉ်ပြေဖို့ပဲမှိတ်ထားလို့အစဉ်မပြေရင်ဖွင့်တာဖွင့်ထားလို့အစဉ်မပြေရင်မှိတ်တာတရားကိုပဲဥစားပေးရမယ်ခန္ဓာကိုဥစားမပေးဘူးမမျိုးစင်နဲ့မမေ့စင်နဲ့ယခုထိုင်ပြီးတော့ဘာလုပ်မလဲခန္ဓာကို
ခန္ဓာကိုယ်ကြီးကိုမေ့လိုက်မေ့ပြီးတော့နှာခေါင်းဖျားလေထိတဲ့တဏှာလေးကိုပဲအာယုံစိုက်မယ်နှာခေါင်းဖျားလေထိတဲ့တဏှာလေးကိုပဲအာယုံစိုက်မယ်နှာခေါင်းပြလေထိမှုကိုအာယုံစိုက်ကြည့်လိုက်အဲ့ဒီမှာနှာခေါင်းကြီးကိုမြင်မနေစေနဲ့နှာခေါင်းကြီးပုံပုံနေရင်ဖြောက်ဒါလည်းမဟုတ်သေးဘူးနှာခေါင်းကြီးကြည့်ခိုင်းတာမဟုတ်လေထိမှုကိုကြည့်ခိုင်းတာလေထိတဲ့နေရာကိုရှာဖွေပြီးတော့ပြပါလို့ပြောတာလည်းမဟုတ်ဘူးအဲ့ဒီနောက်မှာလေတနေရာတော့ထိသွားတယ်ထိနေလို့သိရင်တော့ပြီထိတဲ့နေရာကဖြူလန်းမေးလာလို့ပါဖို့မလို့ထိတယ်လို့သိရင်တော်ပြီအဲ့နမှာထိတယ်ဝင်လေကလည်းထိတယ်ထွက်လေကလည်းသိတယ်ထိတယ်ဝင်လေဆိုပြီးတော့လည်းမျိုးမနေနဲ့ထိတယ်ဆိုပြီးထိတာသိရင်ဝင်လေလေးဝင်လေလို့လည်းသိတာပဲထွက်လေလို့လည်းသိတာပဲထိတယ်ထိတယ်ထိတယ်နည်းနည်းအာစိတ်တာခွန်ကြီးကခေါင်းညစ်ပြဖို့မလို့အာစိတ်တာကြည့်တယ်ခါလေးစန္ဒခေါင်းလေးမောတာအရှင်ထိုင်ဝဲတဲ့ဒကမကြီးတွေခါလေးကိုစန္ဒခေါင်းကိုမောတာအခုနကပဲထောင်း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 တွေ့လိုက်တယ်အခုမှကုန်းကွာတော်တော်ထိုင်ကလေးကဒါမျိုးဗျာဒါမျိုးနေတတ်တာဒါမျိုးမနေတတ်ဘူးတကယ်ကထောင်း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 တွေ့လိုက်မျက်လုံးလေးဖွင့်ထားရင်လည်းရတယ်နှာခေါင်းဖျားကအာရုံစိုက်ပြီးတော့စိတ်ကလေးကိုအေးချင်းချင်းအဲ့ဒါယောဂီတို့ဓမ္မယုံယောဂရိကဘုရားရဲ့ဓမ္မမရသေးဘူးအငွေ့အသက်ခိုးလုံယုံပဲရှိသေးတယ်စိတ်ကအေးချင်းပြီးတော့အိပ်ရှင်သွားဒါလည်းအေးချင်းမှုတစ်မျိုးရတာပဲအိမ်မှာဆိုအပူတွေများတော့အိပ်မပြောဘုရားရှိထန်လိုက်ပြီဆိုတာနဲ့အပူတွေကထဝဲလောက်ပျောက်ပြီးတော့အိပ်ရှင်သွားဒါမှအဲ့နေလို့လည်းခကြီးကဆက်လို့ရမှာမဟုတ်ဘူးဆိုတော့ခကြီးကဆက်ဖို့အတွက်အကောစန္ဒခေါင်းကိုမို့ထားပြီးတော့လေထိမှုကိုတေချာလေးအာယုံစိုက်မယ်လေထိမှုကိုတေချာလေးအာယုံစိုက်ကြမယ်လေထိမှုကိုအာယုံစိုက်ပေးပါလေထိမှုကိုအာယုံစိုက်ပေးပါလေထိမှုကိုအာယုံစိုက်ပေးပါလေထိမှုကိုအာယုံစိုက ठी ကြလေးကိုจิตทานတော့နင်းနေလေအာစိတ်တာအာရပါရပေါ့တကယ်ရွှေတုံးကြီးကိုရတယ်လို့တကယ်တော့ရွှေတုံးကြီးတဲ့ကိုတန်ဖို့ရှိတာဗရမ ्या တုံးကြီးတဲ့ကိုတန်ဖို့ရှိဟာတွေ့ပြီဟေငါရဲ့ထွက်လန်းတော့တွေ့ပြီဒါထွက်လန်းပဲတန်တရာကထွက်လန်းပဲစိတ်ဆင်းရဲနေရာကနေထွက်လန်းပဲအပူကနေထွက်လန်းပဲထွက်လန်းရဲ့အဆက်ကိုတွေ့ပြီထွက်လန်းရဲ့မြေပုံကိုတွေ့ပြီထွက်လန်းရဲ့စာအုပ်ကိုရပြီယောဂီတို့ထွက်လန်းကိုတွေ့ပြီအဲ့ဒါထွက်လန်းကိုတွေ့ပြီစိတ်ထဲမှာအာရပါရပေါ့ဟောငါထွက်လန်းကိုတွေ့ပြီဆိုပြီးတော့အာရပါရထီတိုင်းသိထီတိုင်းသိထီတိုင်းသိမေထီတိုင်းသိမေထီတိုင်းသိထီတဲ့နေရာ
ထိမှုန်ကလေးထိနေတယ်ထိနေတယ်လို့ပဲအာယုံဆိုင်ထိနေတယ်ထိနေတယ်ထိနေတယ်ထိမှုန်ကလေးကိုအာယုံဆိုင်ပဲတိမုံကိုအာယုံစိုက်ပေးပါထီတယ်ထီတယ်အာရပါရလေချောင်းမထင်ရှားဘူးဆိုရင်နည်းနည်းလေးတင်လိုက်မထင်ရှားရင်လေမျိုးသွားတတ်တယ်မထင်ရှားရင်မျိုးပြီးတော့ထင်ရှားတဲ့စိတ်ဆိုတာထင်ရှားတဲ့နေရာသွားတယ်လေစိတ်သွားတာကိုလေအပြစ်မပြောနဲ့ကိုကထင်ရှားအောင်မှမပေးနိုင်ပဲကိုစိတ်ဆိုတာထင်ရှားတဲ့နေရာမှာနေမှာပဲဒါသူ့ရဲ့သဘာဝကိုယ်ကထင်ရှားအောင်ဝင်လေထွက်လေမပေးနိုင်ဘူးလေမပေးနိုင်တော့သူသွားတာပေါ့သူသွားတာပေါ့အဲ့ဒါစိတ်ရဲ့အပြစ်မဟုတ်ဘူးကိုယ့်ရဲ့အပြစ်ဖြစ်သွားပြီဒါကြောင့်ထင်ရှားအောင်လေအားစိတ်ပေးပါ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 ထီတိုင်းသိထီတိုင်းသိထီတိုင်းသိဒီနေ့အားစိတ်ပေးတာအားစိတ်ပေးတာထင်ရှားအောင်လေအားစိတ်ပေးမေထင်ရှားအောင်လေအားစိတ်ပေးမေနှာခေါင်းပြားလေထိမှုအရာကိုထင်ရှားအောင်အားစိတ်ပေးပါဝင်တိုင်းသည်ထွက်တိုင်းသည်ပိန်ကြွေးထားသလိုမျိုးမနေနဲ့ကောင်းကလှုပ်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 ပဲ။ရိုင်းလာပြီအဲ့ဒါရှင်နေတိတော့တဲ့။အဲ့ဒါဝင်လေထွက်လေမထင်ရှားလို့ဖြစ်ဖို့ပုံများလိမ့်မယ်။ဝင်လေထွက်လေမထင်ရှားရင်အဲ့ဒါနံပါတ်တဲ့အရင်ဆုံးသွားတာပဲ။စိတ်ကလေးပြန့်ရင်ပြန့်မပြန့်ရင်အိုက်ငတ်ခါရကတချို့ကလည်းရင်တော့မရင်ဘူးဒီအတိုင်းပဲဒါပေမဲ့စိတ်ကဓမ္မယုံတည်းမှမရှိဘူးကဘာပတ်နဲ့ရန်ကုန်ရောက်လို့ရောက်ရွာရောက်လို့ရောက်မြို့ထဲရောက်လို့ရောက်ဒါကြောင့်ယောဂီတို့နည်းနည်းလေးအားစိုက်လေနည်းနည်းလေးတင်လိုက်ဖလေထွက်လေကောနည်းနည်းလေးတင်လိုက်နည်းနည်းလေးတင်ပေးနည်းနည်းလေးတင်ပေးဝင်လေထွက်လေကိုနည်းနည်းလေးတင်လိုက်ပါဒီစားလေးနည်းနည်းလေးတင်လိုက်ပြီးရင်ဖုံဖုံတော့ခဏဆိုရင်ဝိပဿနာတော့ပြန်သွားကြာဒါကတော့အရှိခံစိတ်ကလေးငြိမ်သက်အောင်စိတ်ကလေးငြိမ်တာနဲ့မဟုတ်ဘူးပျောက်မသွားစေနဲ့အဲ့ဒီဆိုရင်တော့အဲ့ဒါဘဝင်ကြပြီစိတ်လေးပျောက်လို့တာပဲစိတ်ကလေးငြိမ်အောင်ပဲလှုပ်ထာတော့စိတ်ပျောက်အောင်လှုပ်ထာမဟုတ်ဘူးအချို့ယောဂီတွေစိတ်ပျောက်နေပြီစိတ်ကမရှိတော့ဘူးမျက်စိကလည်းမထီတော့ဘူးနားကလည်းမထီတော့ဘူးနှာခေါင်းရှာကိုယ်စိတ်တစ်ခုမှမထီတော့ဘူးမထီတော့ဘူးဆိုတာအိုက်တာပဲမထီတော့ဘူးဆိုတာဖော်ဝင်စားတာမဟုတ်သေးဘူးအဲ့ဒါအိုက်တာပဲအိုက်တာပဲပေါ်ဝင်စားရင်လည်းမထီတော့ဘူးလေအဲ့ရင်လည်းမထီတော့ဘူးမျက်စိနာနှာခေါင်းရှာကိုယ်စိတ်တစ်ခုမှမထီတော့ဒွါရ6ခုကမထီရင်အဲ့ဒါအဲ့ရင်အဲ့မအဲ့ရင်ပေါ်ဝင်စားတာဖြစ်လိမ့်
မဟုတ်ရင်တော့သေးတာဒါပြင်ယောဂီတို့နှာခေါင်းဖျားကိုသေချာအာယုံစိုက်ပြီးတော့ထီတိုင်းသည်ထင်ရှားအောင်သည်ပဲထီတိုင်းသည်တဲ့ယောဂီတို့စဉ်တို့ကအဲ့ဒီမှာလဲထီတိုင်းသည်တယ်ဆိုတဲ့အခါမှာနှာခေါင်းဖျားတယ်မပါစေနဲ့တော့လို့တပည့်တော်ထီတိုင်းသည်ပြီဖခင်တပည့်တော်ထီတိုင်းသည်တဲ့စဉ်အောင်ပြီလားဒါပြင်ဘုန်းကြီးကပြန်မေးရမှာကအဲဟုတ်ပြီဒကမာကြီးထီတိုင်းတီးတဲ့အခါမှာနှာခေါင်းပုံသဏ္ဍာန်လေးမြင်ရောင်သေးသလားဘလို့ထီတိုင်းတီးတာလေအဲဒါပဲတော့ထီတာတစ်ခုပဲတီးတယ်ဖခင်နှာခေါင်းပုံသဏ္ဍာန်လေးလည်းမမြင်တော့ဘူးဆိုရင်အဲ့ဒါအမှန်နေပြီအဲ့လိုမှမဟုတ်ဘဲနဲ့နှာခေါင်းလေးပါလေးမြင်သေးတယ်ဖခင်အဲ့ဒီမျက်နှာတစ်ခုလုံးအဲ့ဒီနာတရိုက်တဝန်းအလုံးမြင်နေရတယ်ဖခင်ဆိုရင်မမှန်သေးဘူးတီးတာတော့ဟုတ်ပြီဟုတ်တယ်ဒါပေမဲ့နည်းနည်းလေးတင်ဖို့လိုနေသေးတယ်သမန္တိအားနည်းနည်းလိုနေသေးတယ်။နည်းနည်းလေးအားစိုက်ဖို့လိုနေသေးတယ်လို့အဲ့ဒီလိုပဲညွှန်ကြားပါလိမ့်မယ်။ဒါဆိုရင်ယောဂီတို့ကယခုထီတိုင်းတိတာတော့မှန်ပြီ။ထီတိုင်းတိုံတစ်ခုတည်းတက်တက်လားနှာခေါင်းပြားတွေပါတယ်မြင်ရောင်သေးသလားလို့ကြည့်လိုက်။မြင်ရောင်သေးတယ်ဆိုရင်ပြန်ဖြောက်။ခန္ဓာကိုယ်ကြီးကိုတစ်ချက်တစ်ချက်တတိယနေသေးသလားလို့ကြည့်လိုက်။တတိယနေသေးတယ်ဆိုရင်လေဖြောက်လိုက်မရနဲ့လို့ခန္ဓာကိုယ်ကြီးကိုအသာနဲ့တီထားပြီးတော့စွန့်ရှာလိုက်ကိုယ်နဲ့မဆိုင်သလိုထားလိုက်ကိုယ်နဲ့မပတ်သက်သလိုထားလိုက်ကိုယ်မှာခန္ဓာရှိသေးလို့ကိုမတွက်နဲ့လို့တဲ့ခန္ဓာရှိသေးလို့ကိုမယူနဲ့ခန္ဓာရှိသေးလို့ကိုမယူနဲ့ခန္ဓာရှိတယ်လို့ကိုမယူနဲ့တော့ဝင်လေထွက်လေတိမှုတစ်ခုလေးကိုပဲသိတယ်တိမှုတစ်ခုလေးကိုသိပြီဆိုတော့ယောဂီတို့ဇင်တို့ကရှေ့ကိုဘလို့ဆက်ဒိုးမလဲထိတဲ့အခါမှာကြာကြာထိတလားခန္ဓာလေးထိပြီးတော့ပြီးသွားတာလားတစ်ချက်နဲ့တစ်ချက်ဘလို့ပါလဲဆိုတာလေးကိုကြည့်တိမှုရဲ့ကြာမြင့်ရှင်လေးပေါ့အရှိကိုကြည့်ခိုင်းတာမဟုတ်ဘူးထိမှုရဲ့ကြာမျက်ရှင်လေးကိုကြည့်ခိုင်းတောထိမှုရဲ့ကြာမျက်ရှင်လေးကိုကြည့်ပေးပါတောထိမှုရဲ့ကြာမျက်ရှင်လေးကိုကြည့်ပေးပါတောထိမှုရဲ့ကြာမျက်ရှင်လေးကိုကြည့်ပေးပါတောထိမှုရဲ့ကြာမျက်ရှင်ကိုကြည့်ပေးတော်တိမုံရဲ့ကြာမျက်ရှင်လေးကိုကြည့်ပေးထီတိုင်းထီတိုင်းသိတဲ့ယောဂီတော်တော်စင်တို့ကတော်တိမုံရဲ့ကြာမျက်ရှင်လေးကိုကြည့်ပေးပါတော်တိမုံရဲ့ကြာမျက်ရှင်တတိထားကြည့်နည်းနည်းလေးပြောလိုက်တာကသူကပေါ်ပြီးသားတော့စိတ်ထဲမှာတမန်တိရလာရင်ဘလို့ဖြစ်လာတော့ဆိုတော့လေကပထမတော့ဝင်လေနဲ့ထွက်လေမညီမညာပဲမညီမညာဘူးနော်ဝင်လေကဝင်လေကရှည်ပြီးထွက်လေကတော်တတ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဆိုထွက်လေကတော်တာပေါ့ဝင်လေထွက်လေပေါ်ပြီးတော့တော်တယ်ဟိုအတွေးများတဲ့ပုဂ္ဂိုလ်ကြတော့ထွက်လေတဲ့ရှည်မှန်ပေါ့အဲဒီလိုမျိုးတော့ပြောကြဆိုကြတာရှိတယ်ယခုကတော့ရှည်တယ်တော်တယ်ဆိုတာတဲ့ယောဂီတို့ရဲ့ကိုယ်လက်တွေ့ဘလို့ဖြစ်နေသလဲပေါ့ကိုကတော့သွားမလုံနဲ့လောက်ကြံမယူနဲ့သူဖြစ်တဲ့အတိုင်းကလေးကိုကြည့်ယုံမယ်တိုးအောင်လည်းမလုံနဲ့ရှည်အောင်လည်းမလုံနဲ့ညီအောင်လည်းမလုံနဲ့သူဖြစ်တာကိုသိလောက်တာကခဏပဲရည်ရှည်မရဘူးလေဒါကြောင့်မလုံမလဲသူဖြစ်တဲ့အတိုင်းကိုကကြည့်နေယုံမယ်ဝင်လေလားထွက်လေလားထိတာလားဘလို့လဲသူဟာသူကြာကြာတယ်သိလားထွက်တွင်တွင်လို့သိလားအဲ့လိုသိရင်သိရင်နဲ့တမန်တိရလာမယ်ရလာရင်ညီလာတယ်ဗျာညီလာဝင်လေနဲ့ထွက်လေညီလာတယ်ဝင်လေကလည်းဒီအတိုင်းပဲထွက်လေလည်းဒီအတိုင်းပဲဝင်လေလည်းဒီအတိုင်းထွက်လေလည်းဒီအတိုင်းပဲဝင်လေနဲ့ထွက်လေအတူတူပဲ
ဝင်လေနဲ့ထွက်လေအတူတူပဲဝင်လေလေဒီအတိုင်းထွက်လေလေဒီအတိုင်းအတူတူပဲဖြစ်လာဖြစ်အောင်တော့ကိုမလုံးနဲ့တော့မရဘူးတမန်ဒီပြတ်သွားလိမ့်မယ်အရှိအရှိတိုင်းလေသိနေရင်အလိုလိုဓမ္မကဆောင်သွားလိမ့်မယ်အလိုလိုဓမ္မကဆောင်သွားလိမ့်မယ်စိတ်ကလေးကအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းစိတ်ကလေးကအေးချမ်းချမ်းလေးထပ်ကိုယ်မှာထွက်လန်းအပေါရပြီလို့ဒီလိုတွေ့တာထွက်မြောက်ဇရာပြည့်စည်တော့ရပြီဟေလို့ဒီလိုလေးတွေ့ထွက်မြောက်ဇရာလန်းစားတော့တွေ့ပြီယခုစိတ်ထဲမှာဟောအကြောင်းဒီအကြောင်းအကြောင်းလေအများကြီးအကြောင်းပူလောင်နေရတဲ့စိတ်ဆိုတာမအေးချမ်းဘုရားကအဲ့လိုပူလောင်တဲ့စိတ်တွေအေးချမ်းဖို့အတွက်တရားထောက်ကြပါရဝါရောရဲ့တတ္တနာဝိတ္တုတ္တိယဧကယနောအယံမက်ကိုဗိုက်ခဝေတတ္တနာဝိတ္တုတ္တိယသရဝါရောရဲ့စိတ်ကြည်လင်ဖို့အတွက်ဒါအယံမက်ကိုတခုတည်းတော့လမ်းမယ်တခြားလမ်းမရှိဘူးတဲ့ဒီသမထဝိပဿနာကိုပဲလောက်ပါအားထောက်ပါတဲ့မဟာတိပဋ္ဌာနသုတ်တော်ရဲ့အစပ်ဘုရားကဏိဒန်းရှိတာသောကပရိဒေဝနာသမတိုက်ကမယဒုက္ခဒေါမနသာနာအထင်ကမယညာယတအဓိကမယနိဗ္ဗာနတသစ္စိကရိယာယယရိတံစတ္တရောတတိပဋ္ဌာနာတတိပဋ္ဌာန်၄ပါးပဲရှိနေတယ်ဘာလို့ဖို့ကိုယ်စင်ရေးစိတ်စင်ရေးကလွတ်မြောက်ဖို့မေဖို့ရေရဖို့နိဗ္ဗာန်ရေရဖို့တချို့ကနိဗ္ဗာန်စိတ်မဝင်စားဘူးနိဗ္ဗာန်စိတ်မဝင်စားပေမဲ့အပူတော့ငြိမ့်ခြင်းတယ်မလားအပူငြိမ့်ခြင်းရင်လေတရားအထောက်ရမေတဲ့ကိုယ်စင်းရေစိတ်စင်းရေတော့လွတ်ကင်းခြင်းတယ်မလားအဲ့ဒီကနေလွတ်ကင်းခြင်းရင်လေတရားအထောက်ရမေတဲ့ဒါကြောင့်ဘုမုတော်ယုတ်ပြီးတော့အထောက်နေခြင်းဒီမေဖို့စိတ်မဝင်စားတဲ့လူအတွက်မေဖို့ကြီးပဲအာယုံမစိတ်ပါနဲ့ကိုယ်စင်ရဲ့စိတ်စင်ရဲ့အပူကနဲ့လွတ်မြောက်ဖို့အားထုတ်နေတယ်လို့အဲ့ဒီလိုလေနှလုံးသွင်းပေးပါဒီဓမ္မမြတ်ကိန်းသွားရင်အရန်အေးချမ်းသွားမယ်လောကကြီးနေရာထိုင်ရာအရန်ကောင်းသွားတယ်ကိုယ်မှပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေပေါ်ပြီးတော့ပိုင်ဆိုင်နိုင်သွားတယ်ပေါ့မဟုတ်ရင်ပစ္စည်းကိုဒီပစ္စည်းစိတ်မခံနိုင်ဘူးအပူတွေနဲ့စိတ်ခံလို့ခံရမှမသိဘူးတရားရှိသွားရင်တော့စိတ်ကလေးအေးချမ်းချမ်းနဲ့ဆိုရအပေါ်ပြီးတော့ခံစားနိုင်တယ်လို့ဖြစ်သွားတယ်။စားစားချင်းမှဒီကာမဂုဏ်အာယုန်တွေကပေးနိုင်တာမဟုတ်ဘူး။အရင်ဆုံးရတာကတော့ကာမဂုဏ်အာယုန်ဈာတိမှာစိတ်ချမ်းသာမှုကိုအရင်ဆုံးရတာပဲ။အရင်ဆုံးရတာပဲ။ဒါကြောင့်ဘုန်းဘုရားတခါတခါပြောတယ်လေ။တရားထောက်လိုက်ရင်ကာမအာယုန်ကာမဂုဏ်တွေပေါ်ခံစားလာနိုင်လိမ့်မယ်။ဒါအဲ့ဒီသဘောကိုညီဝေပြီးတော့ပြောတာ။ခေါ်မှရှိတဲ့ပစ္စည်းကိုအေးချမ်းချမ်းနဲ့ပေါ်ပြီးတော့ပိုင်ဆိုင်နိုင်သွားတယ်။ကာမဂုဏ်တွေကုန်သွားရင်တော့တမျိုးပေါ့။အရင်ဆုံးစစချင်းတော့ဝင်လေထွက်လေလေဒါ၅မိနစ်၁၀မိနစ်လောက်မင်းရင်ကိုပဲတော်တော်လေးစိတ်ကလေးအေးချမ်းသွားပြီ။အေးချမ်းသွားပြီဆိုရင်ဒါလောကကြီးမှာအေးချမ်းချမ်းနေနိုင်သွားတယ်ပေါ့။ရဓမ္မတွေမြင့်သွားရင်တို့လိုက်တာကာမဂုဏ်အာယုန်တွေအလုံးဆွန့်ခွာပြီးသွားဖြစ်သွားမယ်ဘုရားရှင်မဆွန့်ခွာနိုင်သေးခင်ကိုပဲအများကြီးအများကြီးဒါစိတ်ချမ်းသာမှုကိုရပြီးတော့ဒါလူလောကစည်းစိမ်ကိုလည်းပဲချမ်းချမ်းသာသာနဲ့ခံစားနိုင်သွားလိမ့်မယ်မဟုတ်ရင်ဘယ်လောက်ပဲစည်းစိမ်နေရှိရှိမခံစားနိုင်ဘူးအပူတွေများနေတာအပူတွေဖေခွာလိုက်ရင်ခံစားတာကတော့အတူတူပေါ့ဒါပေမဲ့အပူတွေပူနေတဲ့အခါကျတော့ခံစားဘယ်လောက်ခံစားလို့ခံစားနေမှမသိအပူတွေဖေခွာလိုက်ရင်တော့ဒါကိုယ့်ရဲ့ခံစားတဲ့စိတ်ကလေးကိုပဲမြင်လာမှာပေါ့
ဒါကြောင့်ယောဂီတို့နိဗ္ဗာန်မလို့ရှင်သေးတဲ့ယောဂီသူတို့ရှင်များအတွက်နိဗ္ဗာန်နိဗ္ဗာန်ကြီးပဲမမှတ်ထားနဲ့လောကကြီးမှာရှမ်းချမ်းသာသာနေနိုင်ဖို့အပူတွေမရှိပဲနေနိုင်ဖို့အတွက်ဒါတရားဆိုတာလေးလိုအပ်တယ်တရားဆိုတာလေးလိုအပ်တယ When dying the to dying the when dying the to dying the ဒါဖြင့်ယခုဘုံတော့10မိနစ်လောက်ခဏနာမယ်ပြီးရင်ဝိပဿနာဆက်လက်ပွားများကြမယ်